โอเคดีก็มาแล้วเราจะรู้ CSS กันนี่วิโอเทสต์อยู่ modify มาเนาะแต่สาสาได้อยู่ modify ลงด้วยจะเอาเปลี่ยวมาที่ไปจะเอา master จะเอาคูเลยก่อนนะจะเอา new file ก่อนนะเซฟโหลดเลยเนาะแต่เทสทำเป็นแบบนี้โอเคเอาไปเดี๋ยวเราลงชนะดีเนี่ยมาสายมาก่อนเนาะสายมาแล้วจะตอนนี้เนี่ย div ทุกตามมา paragraph ทุกเวทให้ไล่ได้ก็มา paragraph แต่ไอ้ paragraph class ของ id ที่ไปอยู่อ่ะนะ test คนนี้น่าจะหาไปได้ไปแล้วเราก็สุดยอดเราไปได้ไปมั้ยဒီမှာ style နေဖမ်းမယ်ဆိုရှင်သူက id ဖြစ်တဲ့အတွက်သုံးတယ်ဒီ id ဖြစ်တဲ့အတွက်သူက hash နဲ့ဖမ်းပါတယ် hash ကတော့ကျွန်တော်ပြောတဲ့အတိုင်းပဲ3ရဲ့အပေါ်မှာရှိပါ shift 3ပေါ့နော်ပြောပါလို့ဆို test container ပေါ့အဲ့တော့ကျွန်တော် test ကို modify ဆိုလို့ဆိုရင်ပထမဆုံး color ပေါ့နော် color ကိုကျွန်တော်ကဒီမှာ black ပေးလိုက်ရအောင်ဒါပါလဲဆိုတော့ test ရဲ့ color ပါ sorry test ရဲ့ကလာဖြစ်ပါတယ်။ဒါသူရဲ့ test ပေါ့နော်။စာသားရဲ့ကလာဖြစ်ပါတယ်။ black ကတော့တိတာပေါ့ကျွန်တော် comment ပေးလိုက်နော်။အဲဆိုတော့ကျွန်တော် orange လို့ပေးလိုက်ပါမယ်။ okay အဲ့တော့ဒါလေးကိုကျွန်တော်ဖွင့်ကြည့်မယ်ဆိုလို့ရှိရှင်ကျွန်တော်ကဒီဘက်မှာအမ်ကျွန်တော် test exercise okay test exercise ကိုကျွန်တော်ဖွင့်ကြည့်လို့ရှိရှင်မှာအရာပြောင်းသွားတာဖြစ်ပါလိမ့်မယ်။အရာပြောင်းသွားတာကျွန်တော်တွေ့ရပါမယ်။အတူကကြာကျွန်တော် link နေပါသေးတယ်ကျွန်တော်ပေးလို့ရပုံမှန်ဒီထဲမှာ link ထည့်လိုက်မှာ a link တကူထည့်လိုက်ပါနော် a ဆိုရဲ့ဘယ်လို Google ကိုတောင်းမှာပေါ့ဆိုတော့ link တကူထည့်လိုက်တာတောင်းရပြီနော်အဲ့ဒါကျွန်တော်လုပ်လိုက်ရတယ်ဆိုတော့ဒါရေးလို့ရှိရင်ကျွန်တော်ဒီလိုရေးရပါတယ် test container ထဲမှာရှိရယ်name a name ဒါမှမဟုတ်လေ id နဲ့တသက်ပေးလိုက်ရဒီကောင် id တခုပေးလိုက်ဒီကဲဒီကဲ name တော့ပေးလိုက်ရဒီလိုရေးလိုက်ရအပေါ်အတိုင်းရေးရတယ်ဒါမှမဟုတ်ဒီလိုရေးလိုက်ရစိုက်လို့ရေးရအဲ့တော့ကျွန်တော်တို့ကဒီကနေပြီးတော့ဒီကောင်ကိုဖတ်မယ်ဆိုလို့ရှိရှင်ကျွန်တော်တို့ကကြွားရှိရှင်ကျွန်တော်တို့ဒီဟာလေးကိုမဖတ်ခင်မှာအရင်ဆုံးကြည့်ကြရအဲ့တော့ဘာဖြစ်စီကျွန်တော်မြင်နေတဲ့အတိုင်း underline နေတဲ့ဒီဟာလေးကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်တလိုင်းချလိုက်ပါမယ်အဲ့တော့ save လုပ်တယ်။ run ကြည့်လိုက်တော့ဒီလိုမြင်ရမှာဖြစ်ပါတယ်။အဲ့တော့ Google လေးအောင်ဖြစ်တော့အဲ့တော့ဘာဖြစ်လဲဆိုရင် test decoration ကို name test transform ကိုလုပ်လို့ရတယ်နော်။ upper case ကိုပြောင်းလို့ရတယ်။ upper case ကိုပြောင်းလို့ရှိရင်ကျွန်တော်လေ့ရပါဖြစ်သွားဆိုရင်အားလုံးအကြည့်လေးဖြစ်သွားတယ်။နောက်တစ်ခုကဘာလုပ်လို့ရလဲဆိုရင် test align ကိုကျွန်တော် right ပေးလို့ရတယ်။ right ပေးလို့ရရှိရင်ဟိုကြည့်အောင်။ဒါတော့တိတ်ထူးရမှာမဟုတ်ဘူး paragraph မှာရှိရမှာ။ဒါတော့အထဲထဲမှာရှိမှာပဲသိရမှာ။ right ဆိုရှိတာတော့ကျွန်တော်တို့ left ရှိရယ် left ရှိရယ် right ရှိရယ် center ရှိရယ်ဘယ်ညာဟိုအဖြစ်ကိုရသုံးတယ်ကျွန်တော် comment ပေးလိုက်ပါဟုတ်အပါကိစ္စကိုပေးလို့ရမယ်နောက်သူကဘာလို့လဲဆိုရင် test နဲ့တကယ်တော့ဟိုအနေနဲ့တော့အတူတူပါပဲကျွန်တော်နောက်သူကဘာလို့ form size ပေးလို့ရတာ form size ကိုကျွန်တော်က em နဲ့လည်းပေးလို့ရတယ် pixel နဲ့လည်းပေးရမှာကျွန်တော်ဒီမှာ pixel နဲ့ပဲပေးပါမယ် 16p 18p ဆိုတော့တဖို့ရတော့ system မှာ16ပေါ့အဲ့တော့ကျွန်တော်ဒီမှာ system နော်ကျွန်တော်ကဒါကို18လို့ပေးလိုက်ပါဆက်ပါ okay အဲ့တော့ကျွန်တော်က16ဆိုပြီးကြည့်ရအောင် 16 လို့ဒီတိုင်းမှာထွက်လိမ့်မယ် okay အဲ့ဒါကိုကျွန်တော်က comment ပေးလိုက်ပါဒီ site လေးကိုမှတ်တာဒီ site လေးမှတ်တာအဲ့တော့ refer လုပ်လေဒီတိုင်းပဲဖြစ်မှာเนาะဒါတော့ HTML default ပါ default site ကဆီမှာအဲ့တော့ LTD ဥပမာ26လို့ရပါကောင်းနေ26ဆိုမျိုးလုပ်ရပါနိုင်လို့ရပါအဲ့တော့ဒီကကြာတော့ကျွန်တော်တို့ကဘာလုပ်လို့ရသေးလဲဆိုတော့ကျွန်တော် test ရဲ့ color ကိုပေးပြီးပြီကျွန်တော်တို့ test ရဲ့ align ကိုလည်းကျွန်တော်စမ်းပြပြီးပါဒါပေမဲ့ဟို container ထဲမှာပဲလုပ်လို့ရပါဒီလို test align ကိုလုပ်ချင်လို့ရှိရှင်ဒီမှာပေးလို့ရပါ test align ကိုကျွန်တော် right လို့ပေးကြည့်ရစာသားတွေကညာဘက်ကတတော်တွေ့ရတယ် big graph ကပါတယ် graph ကတော့သူက width ကိုတိကျပေးတာတော့ 100% ပြည့်ပြီပေါ့နော်
ก็จะรู้ว่าดีมาได้สไลด์มาสั่นดาไปดูยังสั่นดาไปดูเฉยๆตัวบลูพิทามันสอดดีบลูพิทาเลยแต่ได้สไลด์มาจะรู้ไปดูยังไงถ้าดูว่าจะรู้ว่าดีจะรู้ default or left อ่ะ default or left อ่ะถ้าพี่เราเฉยๆเบเบกับไปเนาะจะรู้อังกฤษสายยี่เข้ามาเบเบกับยี่เราจะรู้ว่าตัวเล็กเบเบกับมันถ้าดูว่าจะรู้ test index ไปดูยังไง test index จะเป็นเนี่ยมาต้องเจอส่วนจะรู้ดีสาบไปดีเอว่ามายี่เนี่ยมาต้องเจอไปโอเคส่วนไอ้ตัวจะรู้ว่าอากราฟแต่ทุกคู่แต่มีดีสั่งไลน์มั้งตัวดาริโอก็ปิกูได้บ้างไหมแล้วไอ้เทสเอเนชี่เอาไปมาจีโร่เฉยๆตัวดีบักการ์นี่เปล่าดีบักการ์นี่เปล่าแลมเปล่าคอปี้เดอร์ตัวว่าเทสเอเนสโกดิมันจะพี่ๆนี่เราตีดาบอะไรไหม first line of the test ตัวตัวแบบมันจะดีทไลน์ดีไปแล้วแขวนแล้วล่ะဖြစ်ပါတယ်ဒီ exam တော့တိတ်ပြီးတော့မတိတာပေါ့เนาะဒါပေမဲ့စမ်းကြည့်ရင်တော့တိတော့တိတာပါ paragraph ကတစ်ခုချင်းစီခွဲပြီးတော့သူတို့ခွဲလိုက်ရှင်တိတာဆိုတော့နောက်တစ်ခုကကျွန်တော်တို့ကအဓိကကျွန်တော်တို့သုံးလာမှာ color ပေါ့เนาะ color ကိုလည်းကျွန်တော်တို့ hazard decibel နဲ့ပေးလို့ရတယ်ပေါ့เนาะစာပို့ပြီးတော့ဖတ်လို့ရတယ်ပို့ဖတ်လို့ကောင်းဒါဆို main နဲ့ PAE ဆို main နဲ့ဒါမှမဟုတ်ဖတ်လို့ကောင်းပေါ့เนาะ yam main နေရဆိုတော့ဖတ်လို့ကောင်း yam main နဲ့ဆိုတော့ဖတ်လို့ကောင်းဥပမာဆို7777777ဖြူမမဲလေးခြောက်လုံးပြရโอเคအဲ့ဒါလေးကျော်လို့ပြရဒါလေးဆိုရင်ပါပြောနည်းနည်းလေးလည်းကြည့်လို့လည်းပို့ပြီးအစီပြေပါနောက်တစ်ခါဒါလေးအားလုံးကျွန်တော်ခုနပြောလို့ရ test transform upper case ပြောပြောင်းလိုက်ရ upper case ဆိုတော့အားလုံးကြီးဖြစ်သွားလိမ့်မယ်ဆို lower case ဆိုလည်းအားလုံးအသေးဖြစ်သွားတယ်အဲ့တော့ lower case ဆိုလည်းအဲ့ lower case ဆိုရင်ကြည့်လိုက်ရရှင်လေအားလုံးအသေးဖြစ်သွားအကြီးဆိုတာတကူမှဖြစ်ရဥမာကျွန်တော်ဒီမှာPU အကြီးကြီးရိုက်ခဲ့ပြီ PPP ကိုအကြီးကြီးရိုက်ခဲ့ပြီမှာ PP ကြီးကအသေးပဲထွက်ပါတယ်ဒီနေ့တင်ကန်းသားလောက်ပါအားလုံးကျေးဇူးတင်ပါ